တင်ဟာမခံမရက်နိုင်အောင်ဖြစ်ရတဲ့ခါနာတာနဲ့တခြားခန္ဓာကိုယ်ကိုက်ခဲမှုတွေကြောင့်စိတ်ပြက်နေပြီလားလူတော်များများသတိမထားမိတဲ့ရိုးရှင်းပြီးအစွမ်းထက်တဲ့သဘာဝနည်းလမ်းတစ်ခုရှိပါတယ်အဲ့ဒါကတော့ပူစီနံပင်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုအခုပဲလိုက်ပေးပြီးနာကျင်ကိုက်ခဲမှုခံစားနေရတဲ့သူငယ်ချင်းတွေစီကိုလည်းမျှဝေပေးလိုက်ပါဦးဒီနေ့လမ်းရဲ့ရှိုးဝက်ချက်ကတော့ပူစီနံရွက်တွေတင်မကပဲသူ့ရဲ့အကိုင်းခတ်တွေကိုပါအသုံးပြုရမှာဖြစ်ပါတယ်ပူစီနံရဲ့အကိုင်းတွေမှာစက်သားနဲ့အစစ်အမြစ်နာကျင်မှုကိုရောကြစေရဲ့အပြင်ခန္ဓာကိုယ်ကိုအပြည့်အဝအနားရစေတဲ့အစွမ်းတတိတွေပါဝင်ပါတယ်ပြုလုပ်ပုံကတော့အရန်လွယ်ပါတယ်ပူစီနံရွက်နဲ့အကိုင်းတွေကိုလက်ဖက်ရည်လိုမျိုးကြိုပြီးတောက်ပေးရုံပါပဲဒီပူစီနံလက်ဖက်ရည်ကိုတစ်နေ့တာလုံးမှာအကြိမ်ကြိမ်တောက်ပေးနိုင်ပါတယ်ခန္ဓာကိုယ်ထဲကနာကျင်မှုတွေတိတိတာတာရောကျသွားတာကိုအံ့ဩစဖွယ်ခံစားရပါလိမ့်မယ်တောက်ကြည့်ပြီးလို့ထူးခြားလာရင်လည်းကွန်မန့်မှာပြန်ပြောပြခဲ့ဖို့မမေ့နဲ့ဦးနော်ဆေးဝါးတွေပဲအားကိုးမဲ့အစားဒီလိုသဘာဝနည်းလမ်းလေးတွေကိုစမ်းကြည့်ဖို့တိုက်တွန်းပါရစေအခုပဲလုပ်ကြည့်လိုက်ပါအခုလိုကျန်းမာရေးဆိုင်ရာနည်းလမ်းကောင်းတွေကိုထပ်ပြီးသိကျင်နေဆိုရင်တော့ကျွန်တော်ကို follow လုပ်ထားလိုက်ပါဦး